မြန်မာပြည်လွတ်လပ်အောင်ဆွမ်းဆောင်ပေးခဲ့သောအာဇာနည်ကြီးများအားအမတ်ရအောင်မေသည့်အမတ်တရားနေ့တနေ့ဖြစ်သည့်အာဇာနည်နေ့အားနှစ်စဉ်ဇူလိုင်လ16ရက်နေ့တွင်ကျရောက်သောမြန်မာနိုင်ငံ၏နိုင်ငံတော်အဆင့်အောက်မေ့ဘွယ်ထိမ်းမတ်နေ့တရက်ဖြစ်ကာ1940ဇူလိုင်လ16ရက်နေ့တွင်မြန်မာနိုင်ငံရန်ကုန်မြို့တွင်ဗိုလ်ချုပ်အောင်ဆန်းအပါအဝင်နိုင်ငံရေးတွင်အလွန်အရေးပါသောခေါင်းဆောင်ကြီး10ဦးနှင့်ကိုယ်ရန်တော်2ဦးလုတ်ကြံချင်းခံခဲ့ရပြီးနောက်ထိုကောင်းဆောင်ကြီးများကြဆုံးသည့်နေ့ကိုအာဇာနည်နေ့ဟုသတ်မှတ်ပြီးကျင်းပခဲ့ကြခြင်းဖြစ်ပြီးထိုနေ့တွင်အစိုးရရုံးများဈေးဆိုင်များကိုပိတ်၍နိုင်ငံတော်အလံကိုတိုင်တဝက်တွင်လွှင့်ထူထားကြကာဝန်ထမ်းချင်းအထိမ့်မှတ်ကိုပြသကြလေသည်1940ခုဇူလိုင်လ16ရက်နေ့မြန်မာစံတော်ချိန်မနက်10:30မိနစ်တွင်ရန်ကုန်မြို့လယ်ရှိဝင်းကြီးများရုံး၌အစည်းအဝေးပွဲကျင်းပနေခြင်းဖြစ်သည်အင်္ဂလိပ်ခေတ်မျိုးဆောင်တဲ့အမတ်ဆဲနှစ်တနက်ကင်တဲ့ရင်းဤအမတ်တစိုက်ကိုတက်ဆင်ထားသောစစ်ယူနီဖောင်းအပြည့်စုံဝတ်ဆင်ထားသောလူတစုသည်ဝင်းကြီးများရုံးအတွင်ဝင်ရောက်၍ဗမာလွတ်လပ်ရေးခေါင်းဆောင်အချို့အားပြစ်ခတ်လုကြံခဲ့ကြသည့်ထိုနိုင်ငံတော်လုကြံမှုကြီးအား내ချက်လက်ပါစီအတိုက်ခံနိုင်ငံရေးအဖွဲ့အစည်းတစ်ခုမှကြိုတင်စီစဉ်ထားခြင်းဖြစ်ပြီးထိုအဖွဲ့အားခေါင်းဆောင်ကျူးကင်ထားသူအဖြစ်ဂလုံဦးစောအားဆွဆွဲခဲ့ကြသည်ဗိုလ်ချုပ်တို့လုတ်ကြံခံရသည့်နေ့ညနေပိုင်းမှာပင်ထိုလုတ်ကြံမှု၏တရားခံများဖြစ်သောဦးစောနှင့်အပေါင်းအပါများအားဗိုလ်ချုပ်အောင်ဆန်းကိုယ်တိုင်ဖွဲ့စည်းပေးထားသောတောင်းကြမ်းမှုနှိမ်နင်းရေးတက်တရင်အမတ်တမတက်ခွဲမှုဗိုလ်သိန်းဟန်နှင့်ရဲဘော်များသည့်မယန်းကုန်းမြို့နယ်အေဒီလန်းခေါ်ယခုမေခလန်းကျန်အမတ်လေးရှိဦးစောနေအိမ်တို့ဝိုင်းပြီးအိမ်တွင်းအိမ်ပြင်ရှာဖွေဖမ်းဆီးကာစုံထောက်အင်စပက်တော်မစ္စတာချက်ခေါင်းဆောင်သောရဲအဖွဲ့လက်သို့အပ်ခဲ့သည်လုတ်ကြံမှုတွင်အသက်ဆုံးရှုံးခံခဲ့ရသည့်နိုင်ငံကောင်းဆောင်ကြီးများမှာဝင်းကြီးချုပ်ဦးအောင်ဆန်းပြန်ကြားရေးဌာနဝင်ကြီးဦးဘချိုအလုတ္တမရေးရာဌာနဝင်ကြီးမန်းပခိုင်စီးပွားရေးနှင့်ထောက်ပံ့ရေးဌာနဝင်ကြီးဦးပဝင်းပြည်ထရေးဌာနဝင်ကြီးတခင်မြပညာရေးနှင့်အမျိုးသားစီမံကိန်းဌာနဝင်ကြီးဦးရဆက်နေချားဒေတာများဆိုင်ရာဌာနဝင်ကြီးမိုင်းပေါ်စော်ပွားကြီးစစ်စံထွန်းတည်ယူကုဆောင်ရေးနှင့်လမ်းပန်းဆက်သွယ်ရေးဌာနအတွင်းဝင်ဦးအောင်မောင်နှင့်ဦးရဆက်ဤတက်တော်ဆောင်ဖြစ်သူရဲဘော်ကိုထွေးလို့ဖြစ်ကြသည်ထိုနောက်ဦးစောနှင့်အပေါင်းပါများအားဦးကျော်မြင့်ဦးအောင်တာကျော်နှင့်ဦးစည်းဘူးတို့ပါဝင်သောအထူးခုံရုံးမှအချိန်ယူစစ်ဆေးပြီးပြစ်မှုထင်ရှားသဖြင့်1940ခုဒီဇင်ဘာလ30ရက်နေ့တွင်တည်တံ့စီရင်ချက်ချမှတ်ခဲ့လေသည်တို့ရာတွင်တရားခံများကအစဉ်စဉ်အယူခံဝင်ခဲ့ကြပြီးနောက်ဆုံးအယူခံရောက်ကို1948ခုဧပြီလ29ရက်နေ့တွင်တရားလွှတ်တော်ချုပ်မှပယ်ချလိုက်ပြီးထိုနောက်သမရထံတနာခံလွာတင်သွင်းခဲ့ပြန်ရာခင်မောင်ရင်ဒုက္ခနှင့်မောင်နီတို့အပေါ်တွင်ချမှတ်ထားသောတည်တံ့အမိန့်ကိုပယ်ဖြတ်ပြီးတသက်တကျွန်းထောင်တန်သို့လွှဲပြောင်းပေးခဲ့သည်ကျန်တရားခံများဖြစ်သောဂလုံဦးစောတက်နေမောင်ဆိုးနှင့်မုံကြီးတို့အားအင်းစိန်အချင်းထောင်တွင်၎င်းစိန်ကြီးနှင့်ရန်ကြီးအောင်တို့အားယခုရန်ကုန်းအထွေထွေယောဂကူဆေးုံကြီးနေရာတွင်ရှိခဲ့သောရန်ကုန်အကျိုးထောင်တို့တွင်1948ခုမေလ10ရက်နေ့အယုံတက်ချိန်မနက်9နာရီခွဲတွင်တစ်ချိန်တည်းကျူးတန်စီရင်ခဲ့လေသည်ဗိုလ်ချုပ်အောင်ဆန်းအမှုပြုသောအာဇာနည်ခေါင်းဆောင်ကြီးများလုတ်ကြံခံရပြီးနောက်တနေ့1940ခုဇူလိုင်လ20ရက်နေ့တွင်ရန်ကုန်မြို့စူးလီဖရားအနီးရှိဖိုက်စကွဲရခေါ်ယခုမဟာဗန္ဓုလပန်းချံ၌နိုင်ငံတော်ဇာပနဗဟုကော်မတီဝင်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကဥက္ကဋ္ဌရန်ကုန်ခရိုင်ကျောင်းသားများတမကဥက္ကဋ္ဌတက္ကသိုလ်ကျောင်းသားများတမကဒုတိယဥက္ကဋ္ဌနှင့်မြို့မကျောင်းသားများတမကဥက္ကဋ္ဌမြို့မဦးတန်းကျွယ်သည့်ကျောင်းသားနှင့်ပြည်သူတသိန်းကျော်ကိုဦးဆောင်ပြီးလူသက်ဝါဒရှုပ်ချပွဲကိုစတင်ဦးဆောင်ကျင်းပခဲ့သည်ထိုနေ့သည်မြန်မာနိုင်ငံ၏ပထမဦးဆုံးအာဇာနည်နေ့အခမ်းအနားဖြစ်ပြီး1940ခုဇူလိုင်လ16ရက်နေ့ညပိုင်းတွင်သူကိုယ်တိုင်ရေးသားထားသောအသက်ပေးချီတက်ကြကုန်အပ်ဟုအမည်ရှိကြေညာချက်စာတမ်းကိုလူသက်ဝါဒရှုပ်ချပွဲအခမ်းအနားတွင်ဖတ်ကြားခဲ့သည်အာဇာနည်ခေါင်းဆောင်ကြီးများ၏ဇာပနကျင်းပရေးကော်မတီသည်ဗိုလ်ချုပ်အောင်ဆန်းမှုပြုသောအာဇာနည်ခေါင်းဆောင်ကြီးများ၏ရုပ်ကလပ်များကိုပြည်သူပြည်သားအပေါင်းတို့နောက်ဆုံးကာရဝါပြုနိုင်ရေးအတွက်ဇူလိုင်လ21ရက်နေ့တွင်ရုပ်ကလပ်များကိုရန်ကုန်မြို့ဂျူဘလီဟောခမ်းမတ်သို့ယူဆောင်လာခဲ့ကြပြီးခမ်းမ၏စင်ကြီးရှိ၌ရှိသောအခမ်းများအနက်ရှေ့ဆုံးမှအခမ်း၃ခန်းတွင်အာဇာနည်ခေါင်းဆောင်ကြီးများ၏ရုပ်ကလပ်များကိုဂါရဝပြုခံရန်စီစဉ်နေရာချထားပြီးကျန်သောအခမ်း၂ခန်းကိုပရိသတ်များဂါရဝပြုခန်းအဖြစ်သတ်မှတ်စီမံထားသည်စင်မြင့်၏ရှေ့ဆုံးအလဲတဲတဲတွင်ဗိုလ်ချုပ်အောင်ဆန်း၏ရုပ်ကလပ်ကိုရွှေချထားသောမှန်ကောင်းဖြင့်ရွှေချထားသောတလုံးထက်၌တင်ထားပြီးထိဖြူနှစ်လက်မိုးထားသည့်နောက်ဖက်ခြေရင်းတွင်အာဇာနည်ခေါင်းဆောင်ကြီး၅ဦးဖြစ်သောဥပချူဥပဝင်းတခင်မြမန်းပခိုင်ဥရာဇတ်တို့၏ရုပ်ကလက်များကိုပြင်ဆင်ထားရှိ၍ထိဖြူတလက်စီမိုးထားသည့်စင်မြင့်ဤလက်ရဘက်တွင်အတွင်းဝင် ICS ဥဦးမောင်နှင့်တက်တော်ဆောင်မောင်ထွေးတို့၏ရုပ်ကလက်ကိုထိဖြူတလက်စီမိုးပေးထားသည့်စင်မြင့်ဤလက်ဝဲဘက်တွင်
မိုင်းပုံစောဘွားကြီး၏ရုပ်ကလက်ကိုစောဘွားကြီး၏အဆောင်ရောင်နှင့်အညီတန်လင်းပေါ်၌တလွန်တင်၍ထိဖြူများမိုးထားသည့်ဇာပနာကော်မတီသည်ဗိုလ်ချုပ်အောင်ဆန်းနှင့်အာဇာနီခေါင်းဆောင်ကြီးများ၏ရုပ်ကလက်ကိုဂျူဘလီဟောခမ်းမကြီးတွင်6လကြာထားရှိပြီးပြည်သူလူထုအပေါင်း၏ဂါရဝပြုခံယူရန်စီစဉ်ခဲ့သည့်ထို့နောက်1948ခုဧပြီလ17ရက်နေ့တွင်နိုင်ငံတော်ဇာပနာအဖြစ်အာဇာနီကုန်းသို့ပို့ဆောင်ကူသွင်းခဲ့သည်အခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲကြည့်ရှုခြင်းသူများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ Reality Show page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်။အသစ်တင်တိုင်းသိရှိနိုင်ရန်အတွက်ဘေးကခေါင်းလောင်းလေးကိုနှိပ်ပြီးဖုန်းရဲ့ notification မှာသိရှိနိုင်ပါတယ်။